စကိုင်းတိုင်းဒေတာကြီးကဟိုချမ်းပြည်နယ်ပြည်ရင်မြန်မာနိုင်ငံမှာချမ်းပြည်နယ်မြေအခြေဆုံးတိုင်းပေါ့နော်အဲ့တော့မြေလွတ်မြေရိုင်းနေပေါ်တယ်နော်ဒီလွတ်မြေရိုင်းနေပေါ်တဲ့အတွက်တို့နှစ်ရှည်သီးနှံစိုက်ပြိုးတယ်နှစ်ရှည်သီးနှံဆိုရင်ပေါ်ပြီးတော့လက်ဖက်တူရာဘာတို့အဲကျွန်တော်တို့ဟိုဟာလည်းပဲပေါ့ရှော်ဗျူတို့နော်ဒီလိုနှစ်ရှည်သီးနှံနေစိုက်ပြိုးတဲ့ရင်းနှီးမှွင့်မြှုပ်နှံမှုတွေကိုကျွန်တော်တို့ဒါဖိတ်ခေါ်ပါတယ်နောက်တစ်ခုကကျွန်တော်တို့စကိုင်းတိုင်းဒေသကြီးရဲ့အဓိကထွက်ကုန်တွေဖြစ်တဲ့ဘဲစီရသီးနှံဆန်စပါးနော်ဖရဲတခွာတရက်နော်ဒါဒီနဲ့ပတ်သက်ပြီးတော့လဲကျွန်တော်တို့ကဒီဟိုပေါ့ဟို value added ပေါ့ value added လုံနိုင်တဲ့စက်ရုံမျိုးတွေကိုလည်းဒါကျွန်တော်ဖိတ်ခေါ်ပါတယ်เนาะအဲနောက်တစ်ခုကကျွန်တော်အခြားလုပ်ဆောင်ရတဲ့စိုက်ပွေးနဲ့ပတ်သက်တဲ့အခြားလုပ်ဆောင်ရအများရှိတယ်เนาะစက်မှုလျာဝန်ဆောင်မှုလုပ်ငန်းတွေမျိုးစေ့ထုတ်လုပ်တဲ့လုပ်ငန်းတွေအသွင်အားစုเนาะထုတ်လုပ်တဲ့လုပ်ငန်းတွေအများကြီးပဲเนาะဒီတူလောင်ယုံလုပ်ငန်းတွေเนาะအများကြီးပါเนาะဒါတွေကိုလည်းကျွန်တော်တို့ကဖိတ်ခေါ်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီမှာအများကြီးရှိပါတယ်အဲဒီမှာစနေကြစနစ်တကျလေယာဉ်ပေါ်ထုတ်ခြင်းထူရခြင်းစိုက်ပျိုးခြင်းအပင်ဆောင်းလျှောက်ခြင်းအဲဘိုးမွားရောဂါကာကွယ်ခြင်းရိတ်သိမ်းခြင်းအချောက်ခံခြင်းဟုတ်လားဒါတွေကိုကျွန်တော်တို့ဒါဆက်မှုလေယာဉ်အငှားဝတ်ဆောင်မှုလုပ်ငန်းတွေပေါ့နော်ဒါတွေလုပ်လို့ရတယ်ဒီခဏပြောတဲ့စိုက်ပျိုးရေးနဲ့ပတ်သက်တဲ့အဲသွင်အားစုထုတ်လုပ်တဲ့လုပ်ငန်းတွေလည်းကျွန်တော်တို့ဒါကျွန်တော်တို့အတိုင်းမှာအများကြီးလုပ်လို့ရတယ်ပေါ့နော်မွေးမြူနဲ့ပတ်သက်လာမယ်ဆိုရင်ခဏပြောလို့ဒီလိုမြေလို့မြေနေပုံမှာဒီချက်တူဝဲတော့နွားတို့နော်ကျွန်တော်တို့စိတ်အမျိုးမျိုးမွေးမြူလို့ရတယ်ဒီဒါတွေမွေးမြူပြီးလို့ရှင်ကျွန်တော်တို့ကအဲဒီဘာပေါ့ဒီစီသွတ်ဆက်ယုံနေเนาะအစာဆက်ယုံနေအဲကျွန်တော်တို့ကအဲနောက်တစ်ခုပါလဲဟိုနိုးရက်ဆက်ယုံနေเนาะဒါမျိုးတွေပေါ့เนาะဒါမျိုးတွေလာပြီးတော့အဲဒီဆောက်မယ်ဆိုရင်လဲကျွန်တော်တို့ကဒါဖိတ်ခေါ်ပါတယ်เนาะအဲနောက်တစ်ခုကကျွန်တော်တို့အဲတိုင်းဒေသကြီးမှာဆိုလို့ရှင်အဲစကိုင်းမိုးရွာရွှေဘိုကလေးဆိုပြီးတော့ဆက်မှုစုံ၄ခုရှိတယ်เนาะအဲဒီစက်မှုဇုံတွေမှာလဲကျွန်တော်တို့ကလာရောက်ပြီးရင်းနှီးမြှုပ်နှံမယ်ဆိုလို့ရှိရင်အများကြီးကျွန်တော်ဖိတ်ခေါ်တယ်စက်မှုဇုံအတွက်လိုအပ်တဲ့မီဒီယာရရှိမှုเนาะတရစင်မီရရှိမှုကိုကျွန်တော်တို့အစိုးရအနေနဲ့အစွမ်းကုန်ကူညီပေးမှာဖြစ်တယ်เนาะအဲဒီစဥပမာအနေနဲ့ပြောမှဆိုရင်စကိုင်းစက်မှုဇုံဆိုလို့ရှိရင်အခုအေက1000ချက်ချင်းကျွန်တော်တို့ကအကျိုးတူပေါင်းဆောင်လို့ရတယ်အခုစကိုင်းစက်မှုဇုံဆိုတာဘလွဲဖြစ်နေနေမန်းလေးနဲ့နှီးဆက်တယ်เนาะမန်းလေးနဲ့ဒါဟိုပထမဦးနေထားရမန်းတလေးဘက်ကရတဲ့အခွေစကိုင်းမှာရှိတယ်နော်အဲ့တော့အဲ့လိုနေထားမျိုးမှာစကိုင်းဆက်မှုဇုံမျိုးကိုလာမြှုပ်နှံမယ်ဆိုရင်ခဏပြောလိုအပ်တဲ့မြေလိုအပ်တဲ့လျှက်စစ်ကိုကျွန်တော်တို့ကအစွမ်းကိုကျွန်တော်စုကကူညီပေးမှာဖြစ်တယ်ပေါ့နော်အဲနောက်တစ်ခုကကျွန်တော်အဲ့တော့အဲစကိုင်းခုလောလောဆယ်ကျွန်တော်ဒီမှာဖိတ်ခေါ်တာဆိုရင်စကိုင်းစိတ်ကန်းနဲ့မြို့ပြဖွံ့ဖြိုးမှုစီမံကိန်းနဲ့မိုးရွာစိတ်ကန်းနဲ့မြို့ပြစီမံကိန်းကိုပုံလေးနဲ့ကျွန်တော်ဖိတ်ခေါ်ထားရှိစကိုင်းစိတ်ကန်းအလုံးတည်းအတိုင်းပဲမန်လေးနဲ့ဟိုပချမ်းဒီပချမ်းဆိုတော့နော်မန်လေးမှာတော့ပြောင်းသွားပြင်ဖွံ့ဖြိုးမှုဒေသဖြစ်တာပေါ့နော်စကိုင်းကတော့ဒါအဲကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲเนาะဟိုဟိုအရင်တော့ဆိုရင်ဟိုစကိုင်းကမန္တလေးလောင်းရည်ကိုမိတယ်လို့ပြောကြတယ်เนาะဒါပေမဲ့အဲ့လိုတဖြည်းဖြည်းနဲ့မန္တလေးကအလွန်မတန်ကြက်တဲအသိလာတဲ့အခါမှာစကိုင်းကအခွင့်အလမ်းတွေပို့လာတယ်เนาะစကိုင်းမှာခဏပြောသလိုမန္တလေးကရနိုင်တဲ့အခွင့်အရေးတွေကိုကျွန်တော်တို့မှာရှိတယ်เนาะဘာလို့ဒါရှိလဲဆိုရင်ခဏပြောလို့အန်ဝရီမြေကြီးရှိတယ်เนาะမြေကြီးရှိတယ်ကျွန်တော်တို့တရူးအပီဆိုင်ရလေစိတ်ဆိုလဲကျွန်တော်တို့နဲ့နီးနီးလေးကျွန်တော်တို့ပဲလာတာပို့ပြီးတော့နီးတယ်ဒါအားလုံးလည်းဒါရောက်ခုနေတာပဲเนาะလေစိတ်ကနေစကိုင်းမဖြတ်ကိုရင်တရားကြီးနှစ်ဆင်းကိုဖြတ်လိုက်ရင်တော့စကိုင်းမရောက်သွားပြီအဲ့မှာဆိုဖွင့်လန်းနေရဒါခဏပြောသလိုပဲအဲကျွန်တော်စိတ်ကန်းကိုခုစကိုင်းဖိတ်ခေါ်တဲ့စိတ်ကန်းအနေနဲ့ကကျွန်တော်တို့ဒီအောက်ဖက်ကနေတက်လာတဲ့နော်ကိုမြစည်းတွေ73စီတွေဘာတွေပေါ့เนาะအစဒါတွေကိုကျွန်တော်တို့စကိုင်းစိတ်ကန်းကအရင်ဆုံးတွေ့မှာဖြစ်တယ်เนาะအဲ့ချိန်မှာလှုပ်လိုက်အဲ့ဒါကိုဒါကိုဖိတ်ခေါ်တာဖြစ်တယ်ခဏပြောသလိုပေါ့အဲဟိုဒီလိုတရဦးအနေနဲ့လေစိမ်းနဲ့နှီးတဲ့အတွက်အဲကျွန်တော်တို့မှာကဟိုဟိုတယ်နဲ့ခီးသွွားလုပ်ငန်းကိုအခွင့်အလမ်းနေအများကြီးရှိတယ်ကျွန်တော်တို့မင်းကုန်းဒေသမှာဆိုလို့ရှိရင်ဒါခီးသွွားရာကြီးမှာနိုင်ငံခြားခီးသွွားတနည်းလို့1000လောက်လာတယ်အဲ့တော့ဒီ1000လောက်လာတဲ့ကိစ္စကကျွန်တော်စကိုင်းဘက်မှာကခွင့်လင်းဝန်ခံရမယ်ဆိုရင်အဲဒီ1000လောက်ကိုဟာလာအဆင်ပြေစွာအတက်ခုနားနေနိုင်တဲ့အနေအထားတွေမရှိသေးဘူးမရှိတော့ဒါအခွင့်အလမ်းပဲလေနော်အေးဘလို့ဖြစ်နေနောက်ကြတာအခွင့်အလမ်းတစ်ခုဖြစ်တာပေါ့နော်အဲ့တော့စကိုင်းစိတ်ကစကိုင်းဖက်ချံအလုံးမတန်ကျွန်တော်ဒါမန်လေးနဲ့အနီးဆက်ဆုံးမန်လေးရဲ့အခွင့်အရေးတွေကိုအကုန်လုံးရနိုင်တယ်ပေါ့နော်ဖိတ်ခေါ်နေတယ်မှာသူ beauty လမ်းပိုင်းနေရှိတယ်နော်ကျွန်တော်ထဲမှာဟိုဘယ်လိုခေါ်မလဲအတိုင်းကလည်းကျဲတယ်ကျဲတော့ကြတော့ဟိုဒီလမ်းပိုင်းဆိုင်ရာပြည်ပြင်တိဆောက်ဆိုင်ရာအများကြီးရှိတယ်နော်ဒါကိုပြည်ဝင်ပြည်ပရင်းနှီးမြှုပ်နှံသူတွေ beauty တန်း beauty လမ်းတွေမှာကျွန်တော်လာအောင်မြှန့်ရမယ်ဆိုရင်လည်းကျွန်တော်အနေနဲ့ဖိတ်ခေါ်ပါတယ်နှင်းစစ်ခန္ဓာအနေနဲ့ပြောရမယ်ဆိုရင်တော့
ဟိုအထူးသဖြင့်ပေါ့အခုကဆိုလာစနစ်နဲ့လုပ်ချင်တဲ့လူတွေရှိတယ်ဒါပေမဲ့ကျွန်တော်ဒီအောက်ပိုင်းနေမှာဆိုလာနဲ့အဆင်မပြေဘူးကျွန်တော်ကဖိတ်ခေါ်ချင်တာကကျွန်တော်တို့ရဲ့အဲစကိုင်းနိုင်ငံရဲ့အချင်းတွေအထက်ပိုင်းလူမျိုးတွေနေရာပြောပေါ့နော်တကယ်လို့ဒီ National Grid ကနောက်တော်တော်နဲ့မရောက်နိုင်သေးဘူးပေါ့ဒီလိုနေရာမျိုးတွေကိုအဲ National Grid နဲ့မချိတ်ဆက်ဘဲနဲ့နော်ကိုကနဲ့ကိုဆိုလာစနစ်နဲ့လာပြီးတိဆောက်ကိုကကိုမီးပေးကိုကတော့အဲ့ဒါကိုညှိနှိုင်းပြီးဆောင်ရမယ်ဆိုရင်ဒါမှမဟုတ်ကြောက်တကယ်ဒါအခွင့်လမ်းပဲလေဒါဆိုလာနဲ့မြုပ်နှံ့နေတယ်ဆိုရင်ကျွန်တော်တို့ဒါကြော်တန်းရတာအခွင့်လမ်းနေပေါ့နော်အဲနောက်တစ်ခုကဒီတတုတူဖို့ရေကဏ္ဍတွေမှာလည်းဖိတ်ခေါ်ချင်နော်ဥပမာအနေနဲ့ပြောမယ်ဆိုရင်ဒါကြော်တန်းကဟိုအများကြီးထွက်တယ်နော်တတုတွေမျိုးစုံထွက်တယ်ဥပမာအနေနဲ့အဓိကထားပြီးပြောချင်တာဖိတ်ခေါ်ချင်တာဆိုရင်ကျွန်တော်ကလေးတွေသားမှဆိုလို့ချင်းထုံးကြောက်တန်းနေတန်တန်ရာချီရှိတယ်เนาะနောက်တစ်ခုကကျွန်တော်တို့ကလေးဒေသနဲ့တဆက်ဆက်တဲ့ကလေးဝါမှာဆိုလို့ရှိရင်ကျွန်တော်တို့ကအဲကြောင်မီးသွေးတိုက်တည်ရှိတယ်ကြောင်မီးသွေးတွေကလည်းဟိုလာဟိုပေါ့ဟိုတန်မောင်းတန်ရာချီရှိတယ်အဲ့တော့ဒီလိုမျိုးပေါ့ထုံးကြောက်နဲ့ကြောင်မီးသွေးနဲ့ဒါတွေကိုခြေခံပြီးရင်ဒါဒီလိုမျိုးရဲ့ရင်းနှီးမြှုပ်နှံသူတွေအနေနဲ့ကျွန်တော်ကဟိုဘီလက်မျိုးရှင်းုံလို့ဟာမျိုးเนาะကျွန်တော်ဘက်မှာမရှိသေးဘူးဒါအထုတလည်းဖိတ်ခေါ်တယ်တကယ်လားမင်းကျွန်တော်တို့လိုက်လိုက်လေးလေးကြိုးဆိုတယ်အဓိကဘီလက်မျိုးထုတ်တဲ့နေရာမှာဒါထုံးချောင်းနဲ့ကြောင်မီးတွေရှိရင်ဒါအခြေခံတယ်လေဒီပုံမှာကျွန်တော်တို့ဒါဖိတ်ခေါ်ပါတယ်เนาะခဏခီးသွားလုပ်ငန်းကတော့ခဏပြောပြီးကျွန်တော်တို့ဒီမှာမပြည့်စည်တဲ့တောတောင်ရေမြေသဘာဝတွေရှိတယ်ခြေအောင်ရေကျေးမှုမွေးလေးတွေရှိတယ်เนาะထင်ကြရနေရာတွေရှိတယ်เนาะခဏပြောသလိုပေါ့เนาะစကိုင်းကအားလုံးကြည့်တဲ့အချိန်မှာเนาะစကိုင်းတောင်ကတနေ့ကုန်လေလို့မပြီးပါဘူးအခြားစိတ်ဝင်စားစရာတွေအများကြီးပါเนาะပူစားပေးလဲဆိုတာတော့အားလုံးကိုဦးစားပေးရမှာပဲ။ဘာဖြစ်လို့ဆိုတော့တို့ကမြေတွေပေါ်တဲ့အတွက်စိုက်ပျိုးရေးမွေးမြူရေးခေါ်ရမှာပဲ။နော်။ခင်ဗျာခင်ဗျာ BOD လမ်းတွေလျှက်စစ်တရားလည်းအခြေခံလိုအပ်ချက်တွေဖြစ်သွားတယ်။ဒါတွေလည်းတပြိုင်တည်းဆောင်ရွက်မှာကိစ္စတွေဖြစ်တယ်။ဘယ်ကဦးစားပေးလဲဆိုတော့ဘယ်ကလာလာကတော့ဖိတ်ခေါ်မှာ။ဘာလို့အကုန်လုံးကအရေးကြီးလိုအပ်နေတာ။နော်။စိုက်ပျိုးမွေးမြူကဏ္ဍခင်ဗျာလမ်းမန်းစစ်လျှက်စစ်ကဏ္ဍခီးသွာအဲဟိုဘောခီးသွွားလုံငန်းမြင့်တယ်ခီးသွွားလုံငန်းမြင့်တယ်နေဆိုတာဒီတိုင်းကြည့်ရင်တော့တာမန်လို့ထင်ရတယ်ခီးသွွားလုံငန်းမြင့်တယ်လိုက်ချင်အဖြစ်တို့မှာဆက်ဆက်လုံငန်းတွေရှိတယ်ဟိုတယ်နဲ့တက်ခူကလုံငန်းတွေရှိတယ်သေဥပုတ်ဆောင်ရေးလုံငန်းတွေရှိတယ်စားတောက်ဆိုင်လုံငန်းတွေရှိတယ်เนาะဒီအမှတ်တရပစ္စည်းဟလာဒီရောင်းဆိုင်တွေဒါမှမဟုတ်အမျိုးမျိုးပေါ့လေအဲဒီခီးသွွားလုံငန်းလို့ပြောတာသူ့ရဲ့ဆက်ဆက်ပတ်သက်တဲ့လုံငန်းတွေအကုန်လုံးကဆက်ဆက်ဆက်တဲ့ပါလာတဲ့အလုပ်ခွင့်ခွင့်လန်းတွေအများကြီးဖန်တီးပေးနိုင်တော့เนาะဒီဒါအဲ့ဒါပြောတော့ဘယ်ဟာဟိုအလုပ်ပါလို့မဟုတ်အကုန်လုံးလိုနေတာအကုန်လုံးလိုနေတော့အကုန်လုံးလာမှာဖြစ်